လမ်းမြကဆင်ကိုကြည့်ရှုအားပေးနေတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါဒီကနေ့ပရိသတ်တွေကိုအေဂရီယာရိုက်ကူးတက်ဆက်ပေးခြင်းနဲ့ပွဲခဏမြင်တွေ့ဖို့ပါဆိုတော့ e-sport gaming ကိုစင်ဝင်စားတဲ့လူငယ်တွေအတွက် City Mobile Mobile Legends Tournament ဖြင့်ကျင်းပတဲ့ပွဲတွေကိုရိုက်ကူးတက်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ဒီပွဲခဏကိုတော့ရန်ကုန်မြို့မှာရှိတဲ့ City Mobile Sengkyo ရဲ့ Promotion Area မှာကျင်းပပြုလုပ်နေတာပဲဖြစ်ပါတယ်ရှင်sport gaming ကိုစိတ်ဝင်စားကြတဲ့လူငယ်ဝါသနာရှင်တွေအတွက်ရည်ရွယ်ပြီးတော့မိမိတို့ရဲ့အရေးအချင်းကိုဖော်ထုတ်ပြသနိုင်စေဖို့အတွက် City Mall စိန်ကျွန်းကနေပြီးတော့ City Mall Mobile Legend Tournament အစီအစဉ်ကိုဖန်တီးပေးခဲ့ပါတယ်။ City Mall Mobile Legend Tournament ပြိုင်ပွဲမှာဆိုရင်တော့ပထမဆုံး10သိန်းချက်ဒုတိယဆုံး5သိန်းချက်နဲ့တတိယဆုံး3သိန်းချက်တို့ကိုချင်းမြင့်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်နဲ့အခြားမြို့ကြီးတွေကအသင်းပေါင်း108သိန်းကဝင်ရောက်ရှင်ပိုင်ကစားခဲ့ကြပါတယ်။အွန်လိုင်းပွဲစဉ်တွေကိုဇွန်လ20နဲ့21ရက်နေ့တွေမှာရှင်ပိုင်ကစားခဲ့ကြပြီးတော့ဇွန်လ28ရက်နေ့စနေနေ့မှာတော့နောက်ဆုံးစကားတင်8သိန်းကနေပြီးတော့ရှုံးထွက်အကျိုးဘိုလူပွဲနဲ့ဘိုလူပွဲစဉ်တွေကိုဆက်လက်ရှင်ပိုင်ကစားခဲ့အစီအစဉ်ပဲဖြစ်ပါတယ်။ကျွန်တော်တို့ဒီ e-sport Mobile Legends တို့မျိုး e-sport game တွေဟာအခုဆိုရင်တော့ဟိုဒီဘက်ခင်မှာနည်းနည်းလေးပို့ပြီးတော့ trying ဖြစ်လာတာပေါ့နော်ခေစားလာတယ်အာကျွန်တော်တို့ဒီပြည်တွင်းမှာတော့မဟုတ်ဘူးပြည်ပမှာတော့ CK လို့ပွဲတွေလုပ်လာပြီးဆိုတဲ့အခါကျတော့ကျွန်တော်တို့ကလူငယ်တွေကိုဒီ game တွေကနေပြီးတော့မှဟိုဒီညာညာတွေပို့ပြီးတော့ထက်မြက်လာတယ်နောက်ပြတိုးညာတွေကောင်းလာတယ်နောက်ပြီးဒီကောင်က Mobile Legends လို့ game မျိုး Team Fortnite ဆိုရတဲ့အတွက်ကျွန်တော်မဖြစ်လဲဆိုတော့ဟိုကျွန်တော်တို့ဒီ Team Fortnite လောက်တဲ့ဟိုပုံစံမျိုးတွေနဲ့သွားတဲ့အခါကျတော့ Team Fortnite ကောင်းလာတယ်နောက်ပြီးတော့ Leadership Skill တွေတက်လာတယ်အဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးတော့လူငယ်တွေမြေတောင်မြောက်ပေးခြင်းတဲ့အတွက်ကျွန်တော်တို့ကဒီလိုပွဲမျိုးစီစဉ်ပေးခြင်းဖြစ်ပါတယ်။အာဒါကတော့ကျွန်တော်တို့ City Mall ဆင်ကျောကဒီကျွန်တော်တို့ဖွင့်လေးရပေါ့နော်တောက်လျှောက်ကတော့လူငယ်တွေအတွက်ကောကျွန်တော်တို့ဒီလာတဲ့ဈေးဝယ်တွေအတွက်ကောတစ်ခုမဟုတ်တစ်ခုစမ်းသစ်နေအောင်ကျွန်တော်တို့ကအများနဲ့ပြုလုပ်နေတာဖြစ်တဲ့အတွက်ဒါမျိုးတွေကတော့ကျွန်တော်တို့အများနဲ့ရှိနေမှာပါ။ Sport Gaming ကတော့အခုနောက်ပိုင်းမှာဟိုကျွန်တော်တို့ငွေကြေးအဖြစ်ဟိုကျွန်တော် Professional တယောက်အနေနဲ့ရပ်တည်လို့ရလာပြီ။အဲ့တော့အဲ့လိုမျိုးရပ်တည်နိုင်တဲ့အဆင့်ရောက်အောင်တော့စူးစမ်းစီစဉ်ပါတယ်။ဒါပေမဲ့တစ်ဖက်ကလည်းဟိုကျွန်တော်တို့ကျန်းမာရေးတွေကူးဆိုင်ရမယ်။နောက်ပြီးတော့ပညာရေးဒါတွေကူးဆိုင်ရမယ်။အဲ့ဒါတွေနဲ့ဟိုကျွန်တော်တို့ brain line ချိန်ပြီးတော့ဟိုပုံမှန်လေးကျွန်တော်တို့သွားမယ်ဆိုလို့ရှိရင်တော့အောင်မြင်တဲ့ဟိုဂိမ်းမာတွေဖြစ်လာမှာပေါ့နော်။ဟုတ်ကျွန်တော်တို့ငငယ်တုန်းကဆိုလို့ရှိရင်ဒီမိဘတွေကပေါ့နော်ဂိမ်းဆော့လို့ရှိရင်ဒါမကောင်းဘူးပေါ့ဒါအပြစ်တစ်ခုလုပ်ထားတယ်လို့မျိုးဆက်ဆံကြတယ်။ဒါပေမဲ့အခုနောက်မှဒီလိုဟာကြီးပေါ်လာတော့ဒါပြောရမယ်ဆိုလို့ရှိရင်မိဘတွေအနေနဲ့လည်းဒါကအတန်ဝန်းဝန်းကျောင်းတစ်ခုလည်းဖြစ်မယ်။ပြီးတော့ကိုယ်ဝန္ဒနာပါတဲ့အရာတစ်ခုနဲ့ပတ်စံရှာလို့ရတာဆိုတော့ဒါကကောင်းတဲ့အရာတစ်ခုဖြစ်တာကိုကျွန်တော်ချပြနိုင်တဲ့အတွက်ကိုကျွန်တော်ရန်ဝမ်းသာမိပါတယ်။ဟုတ်ကျွန်တော်ငငယ်တုန်းကဒီဂိမ်းဆော့ရယ်ဆိုလို့ရှိရင်အိမ်ထဲမှာပဲပြီးသွားတာ။ဒီမှာကြတာကိုဘလောက်တော်တယ်ကိုဘလောက်ကျွမ်းတယ်ဆိုတော့လူတွေလည်းချပြလို့ရတယ်။အဲရန်လည်းကောင်းတယ်ဆိုတော့ကျွန်တော်ဒီပွဲကိုစီစဉ်တဲ့လူတွေလည်းရန်ကျေးဇူးတင်တယ်။ဒီ e-sport ကြီးလည်းမြန်မာနိုင်ငံ e-sport ကြီးလည်းအများကြီးတိုးတက်လာမယ်လို့ကျွန်တော်မျှော်လင့်မိပါတယ်ပေါ့နော်။ဟုတ်ကျွန်တော်ကိုရိုင်းလည်းဂိမ်းကြိုက်တော့အာဒီဂိမ်းဆော့ရယ်လူတွေအားလုံးဒီထက်ပိုပြီးဖြစ်စေချင်ပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်တို့ဒီနေ့ဘာလို့ဒီပွဲမှာပါဝင်ခဲ့တာလဲဆိုတော့ကျွန်တော်တို့ဒီငယ် mobile gamer တွေကိုကျွန်တော်တို့ support ပေးခြင်းလို့ပေါ့နော်မနေ့တုန်းကဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ cosplay ပြိုင်ပွဲမှာကျွန်တော်တို့ sponsor ဝင်ပေးခဲ့တယ်ပေါ့နော်ဒီနေ့မှာလည်းဒါ mobile gamer လူငယ် mobile gamer တွေကိုကျွန်တော်တို့ support ပေးခြင်းတဲ့အတွက်ကြောင့်ဝင်ပေးခဲ့တာပါဟုတ်ကဲ့ကျွန်တော် mobile one နေပေါ့နော်ကျွန်တော် mobile one နေနောက်ဒါမျိုးပွဲတွေမှာလည်းဆက်ပြီး supporting ပေးသွားဖို့ရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလူငယ်တွေအခုလိုမျိုးပေါ့နော်တက်တက်ကြွကြွနဲ့ဒါ international ထိပေါ့ပေါ့ international ထိတက်လန်းနိုင်တဲ့အထိပေါ့နော်ကျွန်တော်တို့အနေနဲ့ support ပေးသွားချင်ပါတယ်။အဲ့တော့ဒီ new gamer တွေအနေနဲ့လည်း bad game news ပြန် bad game news ဆက်စောကြပါတော့စောကြပါပြီးရင်ပြိုင်ပွဲတွေလည်းဝင်ကြကြပါကျွန်တော်တို့ဘက်ကလည်းတက်နိုင်တဲ့ဘက်ကနေတက်နိုင်တယ်လို့အလင်းတင်တယ်လို့ပေါ့နော်ကျွန်တော် supporting ပေးသွားပါမယ်ခင်ဗျာ။ပြောပြရင်ခုလိုမျိုးပွဲတွေကျင်းပပေးတဲ့ City Mall ကိုလည်းကျွန်တော်တို့အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ဒီလို mobile gamer တွေကိုကျွန်တော်တို့အခုလိုတစ်ဖက်တစ်လမ်းကနေထောက်ပံ့ခွင့်ရတဲ့အတွက်လည်းကျွန်တော်တို့အနေနဲ့ကောင်းပါခင်ဗျာ။နောက်ချက်ပြန်ပြီးတော့တက်လာလို့ထိုက်ပြရတယ်ဗျာဘာကြီးပါအဲဒါပဲဆက်ပြီးတော့လောလီကထရဗဂင်ထရဗဂင်โอမှာတော့အရင်ကျွန်တော်တို့လည်းတက်မတော်ခံမတော်ပွဲရေးမှာပေါ့နော်ဒီဟိုအေးဂိမ်းမင်းနဲ့ပတ်သက်ပြီးတော့လိုအပ်တဲ့ဟိုအင်တာနက်ကိုကျွန်တော်အပြည့်အဝပေးနေရပါတော့ဟိုအရင်တော့နည်းနည်းလေးအခက်အခဲရှိရတဖြည်းဖြည်းနဲ့တော့တော်တော်ကျွန်တော်လည်းစူးစမ်းနေနေပြောအခုတော့အကောင်းဆုံးအနေထားတော့ရောက်လीပေါ့နော်ဆိုတော့အဲ့လိုမျိုးပုံစံနဲ့ပါကျွန်တော်တော့ကောင်းတယ်လို့ပြောတယ်ကောင်းတယ်လို့မြင်ဘာကြောင့်လဲဆိုတော့ဟိုခင်းနေကြီးပေါ့နော်သူတို့အနေနဲ့လည်းစူးစမ်းပိုင်ခွင့်ရှိသူတို့ကျွန်တော်တို့လည်းဒီဟာကိုစိတ်ပေါ့ကျွန်တော်လည်း challenge ပေါ့နော်ဒီ internet ကိုပေးနိုင်လားမပေးနိုင်လားဘယ်လောက်ထိ support ပေးနိုင်လဲကျွန်တော်ကလည်းအဲ့ဒါကို challenge လုပ်ပြီးတော့ဝင်ရောက်တာပါအခုဆိုရင်ကျွန်တော်တို့အခုဒီပွဲဆိုလို့ရှိရင်
ဟိုနိုင်တဲ့သူပေါ့နော် runner agasa ဒီ3သိန်းကိုကျွန်တော်တို့ internet line sponsor 1 year free pay မှာဟောဟောဒါကျွန်တော် support ပေးထားတာပေါ့နော်အာသူတို့လည်းကျွန်တော်တို့ line ကိုသုံးပြီးတော့ဟိုသူတို့လည်းကစားနိုင်အောင်ကျွန်တော်တို့လည်းသူတို့မြင်အောင်ဖျောက်ပေးတဲ့သဘောအနေနဲ့ပေါ့နော်အခုတော့လူငယ်တွေကတော်တော်များများဒီ game ကိုဝါနာပါလာကြတော့လေအားကြောင့်ကျွန်တော်တို့အနေနဲ့ internet sponsor နဲ့အိမ်မှာ3-3ဒီမှာကျွန်တော်တို့ game တွေပဲ3-3တွက်ကိုကျွန်တော်တို့ကတရားအဲ့ပြီးတော့ sponsor ပေးရခြင်းချီတီမောကတော့ကောင်းပါတယ်ဒီလိုမျိုးကွဲတွေလုပ်ပေးတာရန်ကောင်းတယ်ပြီးတော့ဟိုဟိုဘယ်လိုပြောရမလဲခင်းတဲ့ညီပေါ့နော်ခင်းတဲ့ညီဂိမ်းတွေရောတခြား show ကွဲတွေရောသူတို့လုပ်တဲ့အတွက်ဒီနောက်လည်းဒီတက်ပေါ်ရအောင်ပြန်ပါသေးလို့ကျွန်တော်ဆုတောင်းဖို့မှာတော့မပါရခင်ဗျာဒီလိုပြိုင်ပွဲလုပ်ပေးတဲ့အတွက်လည်းရန်ကိုကျေးဇူးတင်ပါတယ်ဒီလိုပွဲနောက်လည်းဒီလိုပွဲတွေများများလုပ်ပြပါလို့ပြောချင်ပါတယ်ဒီလိုစဉ်းစားရလူငယ်တွေတော့ကတော့များသောအားဖြင့်တော့ကျွန်တော် e-sport ကကြတော့ဟိုလိုအိမ်နေသဘောမတူကြတာအဲ့လိုတခါတခြား personality တွေကိုလေအဲ့လိုအချိန်မပေးနိုင်တာကြီးအဓိကပြဿနာပေါ့အဲ့ဒီကတော့ဒါဟိုဘက်ဒီဘက်မျှပြီးချိန်ပြီးတော့လုံနိုင်အောင်ပို့ပြီးတော့ကိုယ့်ဘက်ကအချိန်လေးခွဲထားသင့်တယ်ပေါ့အဲ့လိုလေးပို့ပြီးတော့ကိုယ့်ဘက်လည်းအဆင်ပြေပေါ့ပြောမယ်ဆိုလို့ရှိရင်ဒီ e-sport ဆိုတာကအရင်ကဆိုလို့ရှိရင်ဘူးမလက်မခံကြဘူးပေါ့နော်ကျွန်တော် game sorry ဆိုတာဒါအချိန်သက်သက်ဖြုံးတယ်ဟောအချိန်အကျိုးမရှိဘူးလိုပဲဖြစ်ခဲ့အချိန်ပါအခုလိုမျိုးပြန်ဝဲရေများဖြစ်လာတဲ့ခါမှာဒါဒီ sorry game sorry ရဲ့လူတွေဒီလိုမျိုး e-sport ဘက်ပေါ့ချိန်လိုင်းနေတဲ့လူတွေအတွက်ဘယ်လိုပြောရမလဲထောက်ပံ့တစ်ခုဖြစ်စေတယ်ပေါ့နော်အကြောင်းအရာတစ်ခုဖြစ်စေတယ်ပေါ့အဲ့တော့ဒါဒီလိုပွဲလောက်တာရန်ကောင်းပါတယ်ကျွန်တော်အခုလိုမျိုးပြောမယ်ဆိုလို့ရှိရင်ဒီ MBL ပွဲတွေဒီ Mondial Official ပွဲတွေရနာနေတဲ့အချိန်မျိုးမှာဒီပွဲရှားနေတဲ့အချိန်မျိုးမှာဒီ Cinema အနေနဲ့ဒီလိုပွဲမျိုးကိုအဲ့တော့ဒီကတော့စီစဉ်ပေးရအတွက်လည်းကျွန်တော်အရင်ကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းဒီလိုပွဲမျိုးရှာနေရဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အရင်ကိုပါဝင်ကြပါတယ်ပေါ့နော်